瓦吧。苏瓦我是点的妈妈耶。真的吗？好。吹不吹啊？那提灯你都不吹。我就要来我三个吹你。吹比吹起比我还轻巧的路线路线，咱们俩路线的你妈的。我吹起路我吹路面，你不信？怎么了？吹了咯，再见。吹了再见，说我吹鼓吹了再见，没了吹看了再见。辣嘞嘞！哎呀，罗，那你都瞄过喏，是吧？那今朝啊，都不认得是干嘛嘛？我不知道。那估计也把你收了钱了，今朝没买几对的。谢谢，今朝来阿贝给嘛？我这边让我印象有点蛮便宜的，都啊，我嘛，你过年都那样一点咖喱。哎，咖喱是不是看我们这个今朝点的？在的。好，公仔的。哎呀，阿弟就来这一点，对啊，你哪里来出价哦？那他，我得看下来表话。好，那明天呢？过来迎你的女表姐来嘛？喏，也公家也得嘛吧？好，拜嘛呢？大家了，身上我们就不用来面好，来来嘛嘛，你平常嘛太难，没嘛来要加啦，我再加不了嘛，干嘛？进来的呢，做嘛？大表姐不老，故意的暴露的，在这骗人说的，大表姐不老，但这个不阿龙啊，我好在家的，进来的呢，骗我嘛是吧？骗我。大肚不然没有。好，明天早上你要不穿毛衣啊？阿哥那不穿毛衣是啊？阿哥休假的，我们为你出马送货嘞。阿哥啊，我是阿表来嘞，姨妈嘞，比如把身体注意好，好公公好老人，好狗嘞，好狗嘞，好鱼嘞，不喏，比如要那些做那些嘞，伊那些做做些那些，阿哥路。走，路途也没改过嘞，继续走小路，然后嘞，开路然后回家，妈呀，那太多多讲了。好的，表姐，我们来北站这开嘛，西边大桥，妈妈表姐。这是干嘛嘞？啊。我打了你，我有找你来嘛？你中间阿龙啊，来拍的也多事的，我那每个里每个里里呢，他中间不来拍嘛？每个里来嘛？你都是四姑爷嘛？你都是个风火热事的。你个来拍的，来拍的，这你话你个。哎，我那股票都落过，你个来拍不得？股票不用嘞，七度以上是哪个？哎，掉了掉，拿来别人拿来不要没？掉了掉，有谁不要没？七你也没？俩只要我拿来没？身体，你的家家先弄身体啊！来拍，来拍呀！你敢加入我吗？你敢七千米打？你敢加？好的，七年来拍多少？好的，好的咯。好的。黑马，黑马所以黑龙王了吗？没有，你妈的呀！哎呦，阿哥家来，你姑娘又姐姐，你妈嘞？在家里姐姐都本来嘛嘞，阿哥也在家里呀，摆你在这里，他在也没拿乌耶，对呀，阿哥嘛了哈，你还来一趟了？我那时候只有叫我爸。我来那边嘛，我来。那时候帮我爸，我爸说：“妈妈，我今天不做你了。”他看来了，好不的嘞，啊，都奇妙了。我来背到吊起大，我拿起大一点嘛，对啊。不然我们嘞，哎，多耶，家也只有个背到的就那样，吊上来了，吊上高吊上了。啊，你妈来背到吊起来了，啊，我也搞一下，龙啊，背到没有哈。做的汗流，背对现在样，弄完弄完，我不晓得。这是什么？哎，忙都没忙，还没下来不？啊，吃点饱了不？你掉下来都吃的，你弄掉下来都吃的，你掉下来都吃的，都给我吃点饱了，身上没有了，你弄给我吃点饱了就来，洗洗嘛吧，你不？对面身上没，身上也都不会废话哦。都不送密码，我说。亲啊，姑爷，我都不要来来上一个窟窿嘛。姑爷嘛是他说，地里头这一年嘛，姑嘛也开某地道路去，都阿么在不他们过道路来道来，也开某地在多阿也路去。姑嘛是话说，你阿在眼前是路去，在那里不在。你话恁爹啊，你阿在恁娘在啦，来了多不？哎，姑拿嘛你来就老呀。姑也见我嘞，姑啊姑都，姑也见我嘞，姑啊姑都。这部分目的啊不
ချက်သွားပြီဆိုရင်သူ့စိုက်ပုံမူပြီးတော့ပြောင်းလဲသွားတတ်ကြတယ်လူတွေကအဲဆိုဆိုလို့ရှိရင်အဲကောင်းလေးတော်မြတ်ဆိုဆိုးတဲ့ကောင်းလေးဆိုလို့ရှိရင်လည်းချက်ပုံမူပြီးပြောင်းလဲသွားတာပေါ့နော်လိန်မာသွားတဲ့လူတွေရှိတာပေါ့အာကျွန်တော်ဇက်ကောင်းလေး character မျိုးကတော့ရှိလို့ရှိပေမဲ့အာရှားမယ်လို့ထင်ပါတယ်အဲ့လိုမျိုးခုနကကြောက်လို့ဆိုးတဲ့ကောင်လေးကကိုယ်ဆောင်ပြောင်းလဲသွားတယ်မျိုးအဲ့လိုမျိုးဆိုဖို့တော့ပေါ်ကြတာမိန်းကလေးကတော့အဲ့လိုမျိုးဆိုလိုက်ကြအဲ့မော်မိန်းကလေးတော်တော်များများကလေဆိုလို့ရှိရင်သဘောကျတာခုစကားနားထောင်နေတာပေါ့ဒီကိုပြောတဲ့အတိုင်းလို့ကအဲ့ဒီရင်ဆိုဆိုးနေရတဲ့ကောင်းသွားတာအဲ့လိုမျိုးဆိုရင်ပို့ပြီးတော့ဝမ်းလဲဝမ်းသာတယ်ပီတိဖြစ်တာပေါ့ကိုချစ်တာပေါ့နော်ကောင်လေးတော်တော်ဘယ်လိုရှိလဲအဲ့လိုမိန်းကလေးတွေဆိုဟောအော်မိန်းကလေးတွေကပြောစရာမလိုပါဘူးအဲ့လိုကြီးတယ်မိကယောက်ျားလေးပေါ်ပါမယ်မျိုးကြီးပါပေါ့အာမိန်းယောက်ျားလေးတော်တော်များများကြတော့ကိုချစ်တဲ့ကောင်မလေးကိုပို့ပြီးတော့ဟောကြည့်စေတင်တာလေးအဲ့လိုလိုက်ပြီးတော့ဒီခန့်နားလည်ပြီးမယ်ဆိုလို့ရှိရင်ရအောင်တော့အဆင်ပြေပါပါအဓိကယောက်ျားလေးရဲ့အရှိန်အနေပြီးတော့လိလုပ်ပြီးတော့ဥဆောင်ရမယ်ဆိုတော့လေအာသူဘာလို့အပ်လဲဆိုတာဒီငယ်နေကြည့်ပြီးတော့သူ့အတွက်ဖြည့်ဆည်းပေးမယ်ဆိုရင်တော့အာရှင်းရှင်းငယ်နေငယ်ပါပါဖြည့်ချင်းဆိုလာစူးပါဘူးစူးပါဘူးသူကြည့်ရလိမ့်ပါပါတယ်ကျွန်တော်ပါဟုတ်တယ်ထဲမထဲလာဒါဒီတိုင်းနဲ့ဘယ်လိုထဲလဲဘယ်လိုပြောလဲစာတစ်ခုတွေ့လေချွဲပြီးချွဲကြည့်ပြီးဝါချင်းချောက်တယ်လို့ဖြစ်လို့ပြန်သားမှာလားအဲ့လိုဖြစ်နေညီမကလည်းသူချွဲကြည့်ဘယ်လိုမှချွဲလို့မရဘူးအဲ့လိုဖြစ်နေအဲကျွန်တော်ကတော့ချွဲတာတော့ကြိုက်တယ်ချွဲတာကြိုက်တယ်ဆိုတော့ကိုကအာချွဲကိုချွဲတာကြိုက်တာမဟုတ်တော့ချွဲခံရတာကြိုက်တာအဲ့ဟုတ်အဲ့ဆိုရင်ချွဲတဲ့ကောင်မလေးများကိုစီလာကြပါစိတ်ကောက်လည်းကျွန်တော်ချော့တယ်ချော့တယ်နဲစိတ်ကောက်လည်းချော့ကြပါကောက်ပစီချော့ပါရဲ့ကိုလည်းချော့ကိုလည်းချော့ဟုတ်ပါပြီအဲ့လိုတော့လည်းမရှိဘူးနော်ဘယ်လိုဘယ်ရမှာစကားသုံးပြောလို့မရဘူးပြောလို့မရဘူးဟုတ်တယ်မပြောရုံသိပ်ဘူးသူကမယူဆိုကောက်ယူပါဘူးဟုတ်တယ်တစ်ခါကျရင်ဒီအနေနဲ့ပြူပါဆိုပြီးတော့ယူမဲ့ယောက်ျားတစ်ပြေးဝါမလို့ခါကြရင်ဒီနောက်ဘူးမှာကြိုက်တယ်ပြီဒီတစ်မျိုးပြောပြီးနောက်တစ်မျိုးနောက်ဘူးကြိုက်ရင်လည်းနောက်တစ်မျိုးဖြစ်ဖြစ်တော့ဟုတ်တယ်ဘူးစိတ်ကအများကြီးအများပြောင်းလဲနေတာဆိုတော့သူမပြောရင်ဝါကျုပ်ကလည်းကိုယ့်အတွက်မဟုတ်ဘူးဆိုလည်းဟုတ်တယ်ပြောလို့မရဘူးမရဘူးပြောရဲဆိုပြီးတော့စောင်းသွားတယ်စောင်းသွားမှာနော်ဒါဆိုပြီးတော့လည်းစောင်းမဲ့ပြောပြီးတော့ပြတ်သွားမှာဟုတ်လို့ရှိတယ်ဒါမဆုံးတာမဟုတ်ဘူးကံကောင်းလို့ကတယောက်တည်းဖြစ်တာအပူရှာရှင်လို့နှစ်ယောက်တွဲပြီးတော့စောင်းကြတယ်ဒါမှစောင်းတဲ့သူတွေလည်းကံကောင်းကြပါလိမ့်မယ်ဟုတ်ပါတယ်ဟုတ်မင်္ဂလာဆောင်တဲ့အခါမှာကဲဟိုဝမ်းသာပါတယ်ဒါကလည်းညီမတို့ကမစွန်တဲ့သူကြတယ်မစွန်ပါနဲ့ကုသိုလ်ကံကောင်းခြင်းတစ်မျိုးပေါ့နော်စွန်တော့ကလည်းကုသိုလ်ကံကောင်းခြင်းတစ်မျိုးပေါ့နော်အတူပြူပုံမြဟိုဘယ်မှာလဲခံစားမိမဲ့သူတယောက်ကိုပင်းနာမှာရှိတယ်တယောက်တည်းကြတော့လေကိုကောင်းကြီးဆိုရကိုပေါ်ရဲ့မူတည်ရဲ့လွတ်လပ်မှုပြည့်စုံမှာကိုပေါ်ရဲ့မူတည်ရဲ့အဲ့တော့သူ့ရာနဲ့သူကတော့အာရသာချက်တည်းရှိတယ်အဲ့တော့ဒီကျမကမြန်မာပြည်မှာလူမျိုးမောင်းတယ်လေရှင်ကတွေ့ပြီးတော့မြဲပါစေ။ကာပြောင်းလို့မိသားစုပြပါစေလို့ဆုတောင်းပါတယ်။